ရာတို့ဖောက်တော်ရာယောဂီတချို့တွေလည်းပဲသူတို့ကိုယ်တိုင်စမ်းတတ်ကြတယ်ဗျာဆရာတို့ဖောက်တော်ရနော်ဆရာ1988ခုအဲ့ဒီတရားအားထုတ်တဲ့အချိန်မှာအဲ့တော့ဆရာတို့မိသားစုနဲ့အတူတူရန်ကုန်မြို့ကနော်မလေးခင်ဆိုတဲ့မြို့သမီးလိုက်ပါလာပါတယ်ဆရာနာမည်ပြောင်းထားပါတယ်သူ့နာမည်အရင်ကမလေးခင်တော့မဟုတ်ပါဘူးနော်အဲ့တော့သူကလည်းပဲအဲ့ဒီ88ခုနော်အဲ့ဒီအကြီးခင်လေးမတိုင်ခင်လေးမှာရန်ကုန်တက္ကသိုလ်ဓမ္မယုံမှာဆရာဗိဓမာသင်္นานပြီးအဲ့တော့ဗိဓမာသင်္นานကလည်း၄ရက်ပဲဗျစနေတနင်္ဂနွေစနေတနင်္ဂနွေ၄ရက်ပဲအဲ့ဒီပထမစနေနေ့ဒီအမျိုးသမီးမလာဘူးသူမသိလို့ဒုတိယနေ့ကျတော့မှသူကလာတာအဲ့ဒီဗိဓမာသင်္นานလာပြီးတော့သူနားထောင်တာနားထောင်ရင်းနဲ့ဒီစိတ်တွေအကြောင်းပြောသွားတဲ့အခါဒီစိတ်ရဲ့နော်ဒါဖြည်းဖြည်းသူ့ရဲ့စွမ်းရည်ကိုမြှင့်လို့ရတယ်အဲ့တော့တမာတိတင်လိုက်ခြင်းဖြင့်အခုလို့ဒါဇန်ချမ်းသာတယ်ဇန်နေရနိုင်တယ်နော်ဒီဇန်နေကြတဲ့ခါကျတော့ဒါအစင့်မြင့်ကုသိုလ်လို့ဆရာတို့ခေါ်တယ်။ဒါမဟက်ကုကုသိုလ်လို့ခေါ်တယ်ဒီသူပါဝါစဇန်ကုသိုလ်ကဆရာတို့အခုလို့တမန်အဖြစ်ဒါနသီလဘာဝနာဆရာတို့လုပ်နေတဲ့ဟာကတော့ဒါတမန်ကာမဝါစကုသိုလ်စိတ်နဲ့ဆရာတို့လုပ်ကြတာ။အဲ့တော့ဒီရတဲ့ကုသိုလ်ကံကလည်းကာမဘုံတော့ပဲပြောအကျိုးပေးတယ်။လူဘုံနတ်ဘုံမှာနော်ဒါချမ်းသာတဲ့ဘဝအကျင့်ကျင့်ရအောင်အကျိုးပေးမယ်။ဒါထက်မင်းအောင်ဆိုမပေးနိုင်ဘူး။ဟောဆရာတို့ရူပါဝါစဇန်ရတိုင်းဒီကုသိုလ်ကံဒီဟုတ်ဒီကံတာဇာတို့ကရထားမယ်ဆိုရင်တည်တဲ့အထိအဲ့ဒီဇံမပြတ်အောင်ထိနိုင်တယ်ဆိုရင်အဲ့ဒီဇံကုသိုလ်ကံကတိချပေါက်အကျိုးပေးအကျိုးပေးလိုက်ရင်လည်းပဲကွာရူပဗျမ္မာသွားဖြစ်တယ်ဗျာနော်အဲ့တော့ဟာဗျမ္မာမဖြစ်ခြင်းဘူးနတ်ပဲဖြစ်ခြင်းတော့လေရတာပေါ့ဗျာနော်ဇာတို့ကသူကတော့မန္တလေးကြီးကွာယထာလက်မှတ်ဝေထားတော့သွားတယ်ခါသာစီရောက်တော့ဆင်းခြင်းမဆင်းလို့မရဘူးလားရတာပေါ့ဗျာနော်အဲ့တော့ဒီကုသိုလ်ကံကအစ်မြင့်ကုသိုလ်ကံကိုခေါ်တာအဲ့ဒီဖောက်တော်ရတရားအထုတ်ဤအကြောင်းဆရာဒါဒီဇန်နေဖောက်တော်ရမှာရအောင်အထုတ်နိုင်တယ်ဆရာပြောလိုက်တော့အဲ့တော့ဆရာတို့မိသားစုကလည်းသွားအထုတ်မယ်လို့ကြားတော့သူလိုက်လာတာနော်လိုက်လာတော့မှနောက်မှဆရာတို့ကသိရတာကသူ့နဲ့စိတ်ဆက်ထားတဲ့အမျိုးသားအဲ့ဒီအမျိုးသားတို့ကပွဲယုံပိုင်တယ်နည်းနည်းချမ်းသာတာပေါ့ဗျာသူကတော့အဲ့ဒီပွဲယုံမှာသူကမန်နေဂျာအနေနဲ့သူကအလုပ်လုပ်ပေးနေတာအဲ့တော့ဒီမျိုးသားနဲ့သူနဲ့ကတော့ရည်ငံနေကြပြီမဲ့မိဘကသဘောမတူဘူးမိဘကတခြားမျိုးသမီးကြောင့်လေသူ့ရဲ့ရည်စားကိုပြီးစားလိုက်တာကိုအဲ့ဒါကိုသူကနော်ဒါစိတ်ပဲဖြည့်ဆည်းနိုင်မှမလဲစိတ်ဆင်းရဲနေမှာပေါ့ဗျာအဲ့တော့စိတ်ဆင်းရဲတာကိုသူကအဲ့ဒါဖောက်တော့ရလာပြီအပြတ်တခါတည်းကိုတရားအထုတ်ပြီးတော့ပြန်မလှည့်တော့မယ်ဆိုတဲ့အဲ့ဒီပုံစံနဲ့လာတာဗျာဒါကြောင့်ဖောက်တော်ရရောက်တော့တခါတရားထုတ်တဲ့ခါကျတော့တခါတည်းသူကတက်တက်မဲမဲအထုတ်တာကိုအဲ့တော့တမာတိလည်းမြန်မြန်ကြီးဖြစ်တာပဲဟာ90ရက်လောက်စရင်တမာဥပဇာတာတမာတိထိတော့ရောက်သွားပါပြီရောက်ပြီးရင်တခါတည်းဆက်တက်သွားတာပဲဆက်တက်သွားခုလို့သုဒ္ဓဇံရောက်ပြီဒီသုဒ္ဓဇံရောက်ပြီးတဲ့ခါကျဝိပဿနာပဲကူးပြီနော်အဲ့ဒါလို့ကူးတဲ့ခါမှာအဲ့ဒီအရေးခင်ကာလဆိုတော့သူကအိမ်ကိုစိုးရင်နေတဲ့ရန်ကုန်မှာရှိတဲ့မိဘအိမ်သူကစိုးရင်နေနော်အဲ့တော့အဲ့ဒီဖောက်တော့ရမှာနော်သူနေရင်းနဲ့ကိုတရားအထုတ်တဲ့အခါမှာဆရာတို့ကတမာတိထူထောင်လိုက်အဲ့ဒီသုဒ္ဓဇံရအောင်ထူထောင်လိုက်ထူထောင်ပြီးတဲ့အခါမှာအဲ့ဒီရန်ကုန်မြို့ကသူ့အိမ်ကိုလှမ်းကြည့်မြင်နေဗျာမြင်နေဆရာကဒရိုက်တာဒုက္ခကိုဒီအကြောင်းပြောပြတော့ဒရိုက်တာဒုက္ခကသိတဲ့ဘောကြသူကရုပ်ရှင်ရိုက်တဲ့လူကိုဆရာကပြောတာကိုအဲ့တော့ဒီအိမ်ကိုသူအာရုံယူလိုက်ဒီအိမ်မြင်သွားဟောနော်ဒါအိတ်ခမ်းကိုအာရုံယူလိုက်အိတ်ခမ်းလင်းပြီးတော့မြင်သွားတခါအိတ်ခမ်းအာရုံယူလိုက်အိတ်ခမ်းလင်းပြီးတော့အဲ့ဒီမှာပစ္စည်းတွေလူတွေပါအကုန်မြင်သွားအဲ့တော့ဒါရိုက်တာဒုက္ခပါပြောလဲဟာဒီတိုင်းဆိုငါတို့နော်ဒါကင်မရာတခါတည်းမီးမောင်းထိုးပြီးတော့ဒါရုပ်ရှင်ရိုက်တာနဲ့တိတ်တူတာပဲဆိုတော့သူကလည်းပြောတာအဲ့တော့ तू ကသိအိမ်သူအိမ်သားတွေအားလုံးလိုက်ကြည့်တယ်ရှိတယ်တွေ့ရတယ်အဖေတယောက်မရှိအဖေတယောက်သူမတွေ့ပြီးတော့အဲ့ဒီမိဘကြောင့်ကဆံပုံးလေးလည်းသူကြည့်ကြည့်တယ်တဲ့ဆံပုံးကဖုံးထားတယ်တဲ့ဗျเนาะအဲ့တော့ဆံပဲရှိပါမလားဗောဒီရေခင်းကာလဆိုတော့ကအဲ့တော့အဲ့ဒီဆံပုံးထဲမှာဆံရှိလားစူးစိုက်ကြည့်တဲ့အခါကျတော့ဆံတဝက်လောက်ရှိတယ်ဆိုတွေ့ရတယ်တဲ့အဲ့တော့စိတ်နည်းနည်းချမ်းသာပြီးတော့အဲ့ဒီနေ့ပဲသူစာရေးလိုက်တယ်စာထည့်လိုက်တယ်ရန်ကုန်အဖေအဲ့ဒီနေ့เนาะအိမ်မှာရှိတလားမရှိဘူးလားစာပြန်ပါဆိုတော့စာပြန်လာတယ်ဗျာအဖေကမှန်တယ်သမီးအဲ့ဒီနေ့အဖေအိမ်မှာမရှိအဖေတောင်ငူသွားနေတယ်နော်အဲ့ဒီဆွေမျိုးတစ်ယောက်က
这要个贵龙多的对啊皮多的吧是比的要到都面的但是他们的是吧皮的包的那比的的卡艾里下路猫年这个多的路来西有把比的把猫卡那上院的多单单的吧是吧木都没有住吧要到下路带端的都来了阿特别那阿特多的都来为艾曼当的马里高的不过的物质都过来那如把比的把猫卡是多的你对吧那是他该是的苏三金那个要到苏三金的卡家的以跑下的话你都记不把不把的你没背的那清空嘛苏路呢他没背的他比没下的话你是路的上的马里亚的连你出来的我打了下的话地的卡家的没得把那挖的卡没有家的我们特别地话龙舌的那家马帮助的为了很多别人跟马子哎的路过没得不了下的话那那地家马的阿公你昂记得吗没得不啊没的路你背的过那个爱的路背的在印地有一个爱的路没得不记得的没那个乌鸦那么你那个叫的这边的嘛那边你昂记得的比如说那不你记得那边你那一转心一个记得的哦那也不记得的那也在里面昂记得的记得的没得不啊那个爱的路下的话你背的他说他比较多差的你那个 application 嘛爱的路啊木都没记得是吧都硬都没硬我记得都没印记得都阿姑拉的爱的你阿姑啊地下你的吧阿姑我他的印记弄记得住地下那个别空嘛太你说地下记得了爱的撒野的那爱的你阿姑拉的啦别我送我他的嘞别空太那里住撒野来的变了就没那个概比如不比如地下的将那个保镖爱的都那地图阿图你的这个路啊都也在右边下马的都都修炎的爱的没有的米个的塞瓦地啦看有炎的是不是塞瓦地啦少听塞瓦地啦少听呢都也修一了半来也都啊没活到边的爱的个保安有力呢特别多干干多啦爱的好干一干炎的别家都慢慢的下落别别下下下落没对的都看见也能睡没枪没打起爱的都当然对个没没睡没不呢记得看啊这样阿土人啊几笔没好呀喏哎呦这样听到书包没有这么用啊听到别包哎呦这么用啊听到没过这样修到没声故意他的地上这么地有变土汤啊喏你阿那把那修的是都他上这么地变土汤的阿林刚刚出笔出来看见了喏哎呦过阿用有的地啊没面过了连面都面过了哎你教我们的苦弄得都笑多的你啊阿龙哎呦来记得的喏来记得说的说的这么用啊听见的记得的喏no dago be ho nengan jada di ga teru ga out of body experiment lo tera teru kore kanda ko pinpa susan mu lo teru kore ta bo bo ya ko di ma shi ni be me ho sik ne ko lai pi lo chi da ya da no lai chi lo ya ne lo a lo lai lo so a te sik lai chi de kha ja daw ma zedi sa lo phau to ya ma zedi shi de a ri zedi ne dhamma yong ja ga တယုတ်စကားပင်ဒီအောက်မှာအဲ့ဒီနာယူမြင်နေဗျာ။နော်မြင်တဲ့အခါကျတော့ကဲမြင်ပြီဆိုတော့သူကဝိပဿနာဆက်ရှုပါတယ်။အချိန်စီးရတဲ့ကဟဲ့ဟဲ့လာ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 မြင်နာယူငါဟိုမှာမြင်တယ်သွားကြည့်မယ်။တကယ်မြင်ပါလေ။နော်တကယ်အဲ့ဒီညာရပါလား။ဒါကြောင့်ဒီလိုမြင်နေဆိုတာတိတိကျကျမြင်နေဆိုတာမသိကြဘူးလားဗျာ။နော်။အဲ့တော့ဆရာတို့ကဒါတွေသိလိုက်တဲ့အခါကျတော့ဩဥတောင်းတောင်ဆရာတော်ဘုရားတို့နော်ကုံလုံးဆရာတော်ဘုရားတို့သူတို့ကလည်းဇန်တမာဘတ်တွေရကြတဲ့ပုဂ္ဂိုလ်တွေလေဒါကြောင့်လည်းပဲဟိုးအဝေးကလာတဲ့လူတွေသူတို့မျက်နာပဲဆိုတာဆရာတော်သဘောပေါက်လိုက်တယ်ဗျအဲ့တော့ဆရာက1998ခုအမေရိကန်နိုင်ငံရောက်ပြီးတော့တရားဟောရင်လည်းအဲ့ဒီဆန်ဖရန်စစ္စကိုမှာနော်မိတ်ဆွေတယောက်ကသူကတက္ကသိုလ်ကပါရဂူဘွဲ့အထိတူယူထားတာအဲ့ဒီတက္ကသိုလ်ကပရစိတ်ထအဖွဲ့နဲ့သူကမိတ်ဆွေဖြစ်ထားအဲ့တော့သူကပါရာဆိုက်ကောလော်ဂျီလို့ခေါ်တယ်နော်ပရစိတ်တပညာပရစိတ်ပညာပေါ့လေအဲ့တော့ခန္ဓာကိုယ်ပြင်ပကိုမြင်အောင်ကြည့်တဲ့အဲ့ဒီစိတ်ပညာအဲ့ဒီအဖွဲ့နဲ့ဆရာတို့ကမိတ်ဆက်ပေးတယ်သူတို့ဖွဲ့ရလေတလတစ်ချိန်ဆုံကြတော့ဆရာလည်းသူတို့စီသွားတော့အဲ့ဒီမှာသူတို့73ယောက်ပေါ့လေအဲ့ဒီမှာဆရာနဲ့ဆွေးနွေးကြတာအဲ့တော့ခင်ဗျားတို့ရဲ့အဲ့ဒီနော်အခုခန္ဓာကိုယ်ပြင်ပမြင်အောင်ခင်ဗျားတို့စမ်းသပ်တာဘယ်လောက်ထိမြင်လဲအဲ့တော့သူတို့ပြောတယ်ကျုပ်တို့ကနော်လိကြည့်ပေးရင်အဲ့ဒါတော်တော်မှန်အောင်တော့မြင်နိုင်တယ်တဲ့အဲ့တော့ကျုပ်တို့ဖွဲ့တဲ့ကလူတယောက်ကိုသွတ်ပစ်လိုက်တယ်။ तू ကြိုက်တဲ့စီရေသွား။
哎咯，哎哩路白多嘞，白要你嘞是吧？江南路的啊，哎啦，哎哩个阿勇有个苗记家啦嘞，那苗记嘞开家咯，地下面个啦嘞，地下都冇面目嘞，一一都面嘞，哎咯，扫屋子，白路扫屋嘞，开一一个礼拜，他拉那他拉的老到地嘞，白那老水的老到地，那老水哎哩南南巴都，南巴都提提提家家地的啦，哈达都就都冇地嘞，哎咯，前面路啊，家家那那比较难啊，哈，就都个罗呀，西卡。เสชัดเราเดียวเองเนาะชัดเราดำมันเลยดูจ้าตัวเดียวได้เออตัวตั้งยี่สุยากะตัวงูทับปะท่าเนาะเดี๋ยวสิจินยากะราชาดูอะไรตัวลุกนี่จ้าตัวก็เสพอันตัวเลยตัวต้องชาจินากุเออกูว่าเอาวิญญาณมันมีในนี้ส่วนเออยังดูเยเนาะตั้งยี่มามาเล่นเนี่ยจีรีเดี๋ยวนี้เป็นเนี่ยบาท่าเลยสาดิพี่เอริที่ตัวยี่เวรากูเปล่าเนาะยี่เวรอเสียเนี่ยเราส่งเอาเองเนี่ยอีบยาเขียนยาดูเขียนยาดูลูกเดนีกาเลยเด้อเนาะเออดาเลสิกเป็นซาเสียบาปเด้อเจ้าดูตั้งยี่มาดูฮะพยาฮอดาราสิเดียฮะชาดูกาตามัทบ่าวนาชุบว่าอะไรฮะสุดดั้งสันทีชาดูกาทุ่งทองไหนเนี่ยเออลูกทุ่งทองไหนบีเอ็มนันสูชาเดียเลนทัลลาเดียกาเอาเวจีกูจีดูเนี่ยเนาะตีตีจ้าจ้าเนี่ยนะลูกจ้าจ้านานะกูงาเขียนยาดูเอ็งนับบ้ามาดิเจ้าดูเอ็งนับบ้าที่จ้าจ้านับย้อนไหนนะฮ่าตัวเสียเงินซะเอลูเสียเงินติ้งไม่กว่าเลยอีเขียนยาดูติ้งเงินลาบาชิมไม่ยุ่ยบ้างเนาะชาดูพักด้วยยาพิโคบาเลยสุดที่เราชาดูโชคเก็บบาเลยตอนตัวเอ็มนั้นเสียเงินลาบาเลยปีเราชาดูเอรีเราดีพักด้วยยาโยกีตัวเราเนี่ยชาอินดับยูลุคุยปีเราชาดูลุคุยปีเด็กข้าจ้าเราชาเลดารีมีเรามีอินดีโยกีดีอะเนาะเอรีตัวเราเนี่ยกับเลยชาจะมาดูเดี๋ยวอัตุดอมีส่วนอะไรสุดท้ายซะวันไล่ดานเนี่ยขันนากูจ้าว่าดาลูกเทียนอะไรเออเตียทายเนี่ยลูดิอันยาจีมากูก็สุนยาเทปูมีเดียวตัวเนาะกูสิเทมากว่ามีเนี่ยอีเอ็ดดิจิมบ้ากะจำเป็นเนี่ยมัธยีเราเดียวจ้าเลยแต่ถ้าเดี๋ยวมัธยีกูโลกขันซาเลยที่ยังเลยอัพยาเราเดียวที่เดียวบอกอยู่เลยแต่เจ้าจมาดูกะต้องนายีเราที่จะได้เนาะชุบวายเนี่ยเลยบ้ามานาจิงใกล้เทียนยองยาเราไม่ชิดอ่ะเออชั้นชั้นดาดานเนี่ยเดียชุบวายในเลยปีดอเนี่ยมือชูดูเตียผิวบีโอ้กูอ่ะส่งยันเลยค่ะโอ้แต่ค่ะลิมีอ่ะไปตัวน้องมีอ่ะเจ็ดตัวเลยค่ะมีอ่ะเมาเลยค่ะอันนี้ไม่จริงอือแล้วดีปกูดีทุกค่ะที่ตมาดีส่วนอาจีได้ก็ตัวเลยเล่นนี่ได้ตัวมีนี่ได้แล้วเราที่มีนั่นเลยโอ้ข้างยาวเด็กค่ะจะสาพัลุยาเมาเดี๋ยวมาสาพัลุยาเลยน้องแล้วโอ้อันนี้อาจีทุทุยาเลยเทลุยาเลยจ้ะแต่ยกงาอันเล่นทัดเดียวสุดาก็โน้ตเดียวมันมีรอดาเด็กมีในเนี่ยสองอันที่จิตวะไอ้ดอกชาลูกพ่อตัวยามาไอ้ดอกตมารีปีมีอ๋อกว่าทูดาวในมีสุดเอกามาชาโรพยากาสตูราเรขากรรมฐานเป็นดีเลยยาโน้ตสตูราเรขาสาสาวชาวกรรมฐานลีบาลูกขอเลยไอ้ดอกดีลีบาก็อัตุนยาอัปยญาณีกาเวบุตรชุบวาไทเดเอ็มมาดังจูจีสุเลียนยาวิปัสสนาชุญามาเลยเบะอัญญาจีอัฏฐปะปี้နိုင်တယ်အတွက်ဒါကိုเนาะဖယားကရှုပွားသိတယ်ဆိုပြီးတော့ညွန်ကြားညွန်ကြားတဲ့အတိုင်းဖောက်ကြတော့ကသင်ပေးတာပဲကဲအဲ့ဒီကမ္မထံ၄ပါးအနက်ကတော့เนาะမေတ္တာဘာဝနာပြီးတော့ဗုဒ္ဓံဥပတိအတုပဘာဝနာနဲ့မရဏံဥပတိဖြစ်ပါတယ်ဒီ၄မျိုးဒါစတုရာတဲ့ခါကမ္မထံလို့ခေါ်တယ်အဲ့တော့ဒီ၄မျိုးမှာဆရာတော်ကမေတ္တာဘာဝနာကိုစပြီးတော့သင်ပေးတယ်နော်အဲ့ဒီမေတ္တာမေတ္တာကယန္တူတွေကိုတိုက်ခိုက်တဲ့နေရာမှာသူကသူအထက်ဆုံးပဲအစွန်းထက်ဆုံးပဲဆရာတို့မြတ်စွာဘုရားဒီအောင်ခြင်းကြီး၈ပါးနော်ဒီအောင်ခြင်းကြီးအားလုံးကိုဘာနဲ့အနိုင်ယူခဲ့တယ်လဲမေတ္တာနဲ့အနိုင်ယူတာပဲအဲ့တော့ခန္တီမေတ္တာကမအောင်နိုင်တာမရှိဘူးတယ်ဗျာအဲ့ဒါအစွန်းထက်ဆုံးလက်နဲ့ပဲအဲ့တော့ကိုကတရားအထုတော်မင်းဆိုရင်မှဟိုးတုန်းကလူတွေကဟိုးတော်ကြီးမျက်မဲတွေတွားကြတာကိုနော်ဒီလိုတော်ကြီးမျက်မင်းမှာကိုကသွားပြီးတော့ညတကောင်လည်းပဲဆက်ပြီးတော့အထုနေတယ်ဆက်အန္တရာယ်မများဘူးလားအနှများတော့ပေါ့ဗျာပြီးတော့ကနော်ဒီဓမြတွေပြီးတော့ကစစီတွေတရေတွေဘလူတွေဟောသူတို့ကလည်းအန္တရာယ်ပြီးတာနော်အဲ့ဒီအန္တရာယ်ကာကွယ်ဖို့အတွက်ဆိုပြီးတော့အဲ့ဒါဓမြတ်တာပေါ့ငါအမနာအစွမ်းထက်အဲ့တော့ကိုကတရားမထိုင်ခင်မေတ္တာတာတိချာပေါ့ပို့ပထားနိုင်မယ်ဆိုရင်အဲ့ဒီပုံကူဒီအာလုံးဒီမှာရှိတဲ့ပုံကူဒီအာလုံးကကိုယ်နဲ့နော်ဒါတခါတည်းသူက
โอ้ไม่ด่าผิดตัวละบ่เอยไม่ด่าไม่ซวยโลยิ้นชาโลผิดตัวโลอันใดไม่ผิดดอกถ้าจอกเอรี่มิตรบ่าวน่ะปวดติเลยสุบิดอกเนาะดาพญาก็ดามีปี้ดอกเออรยะหัง5อย่าพญาท่านก็นี่ตรุก็เนาะกรรมฐานอยู่พี่ดอกโหหิมนตาโตกูตั้วจะเอรี่โตจี้เฉยมาเอ้อล่ะเนาะเจ้าติงงานนี่ติ๊กแค่ก็ตัววากรีนี่เนี่ยตัวเจ้ากรีนี่ลุบิ๊ดไอ้นี่มาเตียอัธถุจ๋าล่ะกูเออตัวติ๊กปิญญีนี่ออกมาตะลิงตรงเนี่ยขาจ๋ารอติ๊กปิญญีบ่อมาก็นัตติยาရှိတာပဲยุคซูนัตติยาရှိတာပဲเออดีเนาะดียะหันตังกาฤกะตีละตมาติดีกုံเนี่ยจี้เนี่ยขาจ๋ารอนัตติยาบ่อมาไม่มีนายตัวก็ออกมาซင်းมิ๊ดหนีหะအောက်မှာဆင်းနေရတဲ့ခါကျသူတို့အိုးအိမ်ပြစ်ပြီးတော့နေရတဲ့သဘောပေါ့ဗျာသူတို့သားသမီးတွေလည်းရှိတယ်ဆိုတော့နော်မြေပေါ်မှာနေရတာသူတို့ဖို့မှတာဒါပြီးကထတွေဖြစ်လာတဲ့ခါစိတ်ဆိုးတာစိတ်ဆိုးတဲ့ခါကျတော့မှဒီယဟန်ဒီဒီမှာတရင်မသုံးနိုင်အောင်ဆိုပြီးတော့သူတို့ကအမျိုးမျိုး၆ခလာနော်အဲ့တော့ဒီနတ်ကြီးကိုယ်တိုင်ကလည်းဒါ၆ခလာတာပဲအဲ့တော့အမှန်ဆိုးပါတဲ့အတန်ဒီအမှန်ပုတ်စွန်တာနဲ့အနာတွေတကားတဲ့အကောင်ဒီအမျိုးမျိုးပေါ့ဗျာကြောက်စရာနော်ပုံတရံဒီအမျိုးမျိုးနဲ့အဲ့ဒါ၆ကြာတော့ဒီယဟန်ဒီအဲ့ဒါမစားနိုင်မတော့နိုင်တဲ့နဲ့ပြန်လာကြတာဖရာထံ၆တဲ့ခါကြတော့ဖရာကဒိဗ္ဗစကုနဲ့ကြည့်နော်ဒီနေရာအပြင်ဒီယဟန်ဒီနဲ့တိတိလျှောက်ပတ်မဲ့တခြားတဏီယာရှိသလားကြည့်လိုက်တော့မရှိဘူးနဲ့ဒီနေရာမှာပဲဒီယဟန်ဒီကတရားထူရဖို့ရှိတယ်မြင်တဲ့အခါကဲတင်တို့ဟောဒီမေတ္တာနော်မေတ္တာတုတ်ကိုတင်ပြလိုက်တယ်ဗျာအဲ့ဒီမေတ္တာတုတ်ကိုရွတ်ဆိုပြီးတော့တင်တို့နေရာပြန်သွားပါသွားတဲ့ကဘုရားခိုင်းနေဆိုတော့တို့ကပြန်သွားကြတာပေါ့ဗျာအဲ့ဒီမေတ္တာတုတ်ရွတ်ပြီးတော့တောထဲဝင်လာတဲ့အခါဂျီနတ်ဒီအာလုံးကဆင်းပြီးတော့ကျူဆူကြတာတယ်ဗျာဝတ်ကြီးပွင့်ငယ်လှုပ်ပေးတာစွမ်းကိစ္စတွေဘာမှပူစရာမလိုချမ်းညံ့တာသာအာထုကတော့တဝါတွင်းနဲ့ပဲအကုန်ယဟန္တာတွေဖြစ်ကြဒါကြောင့်အဲ့ဒီမေတ္တာနော်အမတန်အစွန်ထက်တာပါအဲ့တော့အဲ့ဒီမေတ္တာတကယ်ဆရာတို့မေတ္တာပို့ရင်တကယ်ရောက်တယ်ဗျ။နော်ဆရာတို့ကအခုသိပ္ပံခင့်မှာကဆရာတို့ကဒီ reader တွေလွတ်တာပဲ။အခုဆိုရင်လည်းပဲဆရာတို့ဂျိုတုတွေသုံးပြီးတော့ဒါနော်အတန်ဖိတ်တာ။တကဘာလုံးကသတင်းတွေကိုချက်ချင်းကွာရနိုင်တယ်။ဒီမှာဖြစ်တဲ့ဖြစ်ပျက်ကလေးတကဘာလုံးတွေ့လို့ရ။ဒီဂျိုတုကြီးကနေတစ်စိပဲ။နော်ပို့လိုက်ပြီးဂျိုတုကနေပြီးတော့ဒီနော်ရောင်ကြီးတွေအလင်းတွေတကားလေးသူကဒါဆက်ပြီးတော့တခြားစီကူးကူးသွားတာ။အဲ့တော့မမြင်နိုင်တဲ့ဒီရောင်ကြီးတွေစွန့်အင်တွေဆရာတို့လွတ်နိုင်တယ်လို့ပဲဒီမေတ္တာစွန့်အားကိုလည်းဆရာတို့လွတ်လို့ရတယ်ဒါဒီစိတ်ဓာတ်ကြီးကွာတခါတည်းလူကြောက်ကိုနော်ဒါချမ်းသာပါစေဘေးရန်ကင်းပါစေမေတ္တာပို့ရင်တကယ်စူးစိုက်နိုင်တကယ်ရောက်အဲ့တော့အဲ့ဒါလို့မေတ္တာပို့တဲ့အခါမှာဆရာတို့အဲ့ဒီဇန်တိရောက်အောင်ကိုကကြည်ကြံအားထုတ်ပြီးတော့မှမေတ္တာပို့ရင်အမတန်စူးရှာထက်ရမယ်တဲ့ဗျာဖျားပြထတာကနီးကအဲ့ဒီမေတ္တာပို့ရင်တတ္တယဇံတိဆရာတို့ထူထောင်လို့ရတယ်။เนาะကိုယ်အာနာပါနနဲ့ကဒုဋ္ဌဇံထူထောင်ပြီးထားတဲ့လူဟာအဲ့ဒီမေတ္တာဘာဝနာပွားရင်တတ္တယဇံရဖို့ဆိုတော့မထက်ဘူးဗျ။ဒါတဏိထဲနဲ့ကိုပြီးတယ်ရတယ်။เนาะအဲ့တော့ဆရာတို့ကမေတ္တာပို့ရတော့မင်းဆိုရင်ဒါနည်းနည်းလေးဘုဒ္ဓလေးပေါ့ဗျာ။เนาะဘုဒ္ဓကိုစပို့ရမှာလေလို့မေးရင်မိမိကိုယ်ကိုပဲအရင်မေတ္တာပို့ရပါလေ။เนาะအဲ့တော့မြတ်စွာဘုရားကသူရဲ့ဒိဗ္ဗစကုအပညာနဲ့ပေါ့ဗျာအဲ့တော့တလောကလုံးကိုကြည့်တယ်တဲ့မိမိကိုထက်ပို့ပြီးတော့ချစ်မြတ်လို့တဲ့လူဆိုတာမရှိဘူးတဲ့လူတိုင်းလူတိုင်းဒီမိမိကိုကိုအချစ်မြတ်လို့ဆုံးပဲတဲ့ဒါကြောင့်မိမိကိုကိုနော်ဒါဥပမာထားပြီးတော့အဲ့တော့မိမိချမ်းသာခြင်းတလို့ပဲကြံတဲ့တရားအားလုံးကြီးလည်းပဲချမ်းသာခြင်းမှာပဲဒါကိုသိပြီးတော့နော်ထပ်တူကိုချမ်းသာတယ်လို့တရဝါဒီချမ်းသာကိုမေတ္တာပွားစီပွားရင်ပူကောင်းတယ်ဆိုတဲ့အတွက်ကိုကိုကိုအရင်မေတ္တာပို့ရတယ်အဟံအဝိရောဟောမိအဗျာပတ်နောပစ္စောဟောမိအနိကောဟောမိသူခီအတ္တနံပါရိဟာရမိနောအဲ့တော့ငါသည်ဘေးရန်ကင်းပါစေကိုဆင်းရဲကင်းပါစေစိတ်ဆင်းရဲကင်းပါစေကိုဆင်းရဲကင်းပါစေကျမ်းကျမ်းမှမှချမ်းချမ်းသာသာနဲ့မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေဒီလေးချက်ပေါ့ဗျအဲ့တော့မိမိကိုအဲ့ဒီလေးချက်နော်ကိုယ်မေတ္တာပို့အဲ့တော့ကိုယ့်ကိုယ်ကိုပို့မေတ္တာပို့တဲ့အတွက်တော့ဇန်တိမရောက်ဘူးအဲ့တော့ဒါကိုနော်9မိနစ်10မိနစ်လောက်ကပို့ပြီးဒါကိုကဲကိုယ့်ကိုယ်ဥပမာထားပြီးတော့ကြံတဲ့တရားတွေဒါမေတ္တာပို့ရတော့မင်းအဲ့ဒါလို့မေတ္တာပို့တဲ့အခါမှလည်းနော်စီကံကလေးပြီးထားတယ်
ဘဒုကိုကကိုကိုပုတ်ပြီးပြီးနောက်ဘဒုကိုပုတ်အာမှာလဲဆိုတော့ပိယပုဂ္ဂိုလ်တဲ့ဗျမိမိကိုအတ္တလို့ခေါ်တယ်အဲ့တော့ပိယကကိုချစ်မြတ်နိုးတဲ့ပုဂ္ဂိုလ်လိန်တူပုဂ္ဂိုလ်ပဲအရင်စားပုတ်အာမှာနော်ကိုကလိန်မတူတဲ့အရင်ကိုတော့မပုတ်အာဘူးအဲ့တော့ကိုချစ်မြတ်နိုးတဲ့လူဆိုတဲ့ဟာကအမဆရာသမားကိုရဲ့ဆရာသမားတွေလို့နော်ကိုရဲ့မဆရာတော်ဘုရားတို့လို့ကိုကြည်ညိုတဲ့အဲ့ဒီပုဂ္ဂိုလ်တူကိုအဲ့ဒါအာယုံယူပြီးတော့မေတ္တာပို့ရတယ်မေတ္တာပို့တဲ့အခါမှာလည်းပဲဤပုဂ္ဂိုလ်သည်ဝေယံကျင်ပါစေစိတ်ဆင်းကျင်ပါစေကိုယ်ဆင်းကျင်ပါစေချမ်းသာမှချမ်းသာတာနဲ့မိမိခန္ဓာဝန်ရွတ်ဆောင်နိုင်ပါစေဒါမေတ္တာပို့နီး၄မျိုးဖျားပေးထားတာလို့အဲ့ဒီ၄မျိုးစလုံးကိုပို့ချစ်ပို့ပြီးရင်ကိုအနှစ်သက်ဆုံး၃မျိုးကိုယူပြီးတော့ဥမာစိတ်ဆင်းကျင်ပါစေစိတ်ဆင်းကျင်ပါစေအဲ့ဒီ၃မျိုးထဲပဲကိုကဒါစူးစိုက်ပြီးတော့ပို့ပေးသူမျက်နှာကိုလည်းမြင်အောင်ကြည့်တခါတည်းပြုံးကြည့်နေတဲ့ပုံလေးမြင်အောင်ကြည့်ပြီးအဲ့ဒါစိတ်ဆင်းရဲကင်းပါသည်စိတ်ဆင်းရဲကင်းတခုတည်းပဲအာရုံယူတော့ပို့အဲ့တော့ဆရာတို့ကနော်ဒီကို့မှာဘာမှတမာတိအခြေခံမရှိပဲနဲ့ဒီလိုလူတယောက်ကိုအာရုံယူပြီးတော့မေတ္တာပို့မယ်ဆိုရင်ဇံရောက်ဖို့ဆိုတာလချီပြီးတော့ဒါပို့ရမှာဖြစ်တယ်ပုံနဲ့ရမှာမဟုတ်ဘူးဟောဖောက်ဆရာတော်ကနော်ဒါကြောင့်ဒီတမာတိထူထောင်နိုင်အောင်ဒါအရင်လုတ်ခိုင်းပြီးတဲ့အခါတမာတိရပြီးမှဒါတွေတင်တယ်ဆိုတာသိလွယ်သွားပြီညာဒုဒ္ဓဇံတမာတိရထားတဲ့လူကအာလုံးကိုကိုယ်အခါတဲ့နော်ကိုယ်ကဝင်ဆသွားနိုင်ပြီတိုက်တဲ့ကမ္မထံကိုရှုချင်းကိုယ်တော့အောင်မြင်နိုင်တဲ့သဘောရောက်သွားပြီလို့တော့မေတ္တာပွားလိုက်ရင်လည်းသိအောင်သိလွယ်သွားတာပြီအဲ့တော့ဆရာတော်ကဘယ်လိုလုတ်ခိုင်းလဲကဲဒုဒ္ဓဇံပြောင်းလို့ထူထောင်ဒုဒ္ဓဇံထူထောင်လို့အဲ့ဒီနော်တမာတိကတကားနဲ့မြည်လာပြီးအလင်းကလည်းကောင်းကောင်းပြုတ်ပြုတ်ပြက်ပြက်တလက်လက်ကိုလင်းနေပြီဆိုတဲ့အခါကျရင်အဲဒီအလင်းစွန့်အားအကူညီနဲ့ဗျာကိုမေတ္တာပို့ခြင်းနဲ့ပုဂ္ဂိုလ်အာယုံယူတာနော်အာယုံယူလိုက်ရင်အဲဒီအလင်းနဲ့မှဒီပုဂ္ဂိုလ်ထင်းကနေပေါ်လာနော်ထင်းကနေပေါ်ပြီဆိုတော့အဲ့ဒါသူရဲ့တကားနဲ့ပြုံးကြည့်နေတဲ့မျက်နှာအာယူပြီးတော့အဲ့ဒါစိတ်ဆင်းရဲကင်းပါစေစိတ်ဆင်းရဲကင်းပါစေကိုကမေတ္တာပို့လိုက်ရင်တထိုင်နေတဲ့အကုန်ကတတ္တဇံရောက်တာပဲဗျ။ကိုယ်ကဒုဒ္ဓဇံဖြစ်ကိုရထားပြီးတဲ့လူဟုတ်ဗျ။တတ္တဇံဆိုတထိုင်နေနဲ့ပြီးသွားတာပဲ။အဲဒါလို့ကိုကြည်ညိုလေးမြတ်တဲ့ပုံကိုယ်ဒီ50ယောက်လောက်ပျောက်ပြီးပျောက်ပို့။နော်ပို့ပြီးတဲ့အခါကျရင်ဟောတတ္တပုဂ္ဂိုလ်ကတော့မစ္ဆတ္တပုဂ္ဂိုလ်လို့ခေါ်တယ်။အလယ်လမချစ်မမုန်းတဲ့ပုံကိုယ်ဒီ။အဲဒီပုံကိုယ်ဒီလည်းပဲတယောက်ပြီးတယောက်10ယောက်လောက်ပေါ့ဗျာ။အဲဒါလို့တိုင်းနဲ့ကိုကအာယုံယူတာမေတ္တာပို့။မေတ္တာပို့တဲ့အခါမှာလည်းဒီကွာစိတ်ဆင်းရဲကင်းပါစေနဲ့ပို့ရင်တတ္တဇံရောက်ပြီးရင်ကြံတဲ့သုံးနီးမှလည်းပဲဥမာကိုယ်ဆင်းရဲကင်းပါစေဆိုတယ်မှလည်းတတ္တဇံရောက်တဲ့အချိန်ဆက်ပို့ခိုင်းတာအဲ့တော့ပို့ပြီးရင်အဲ့တော့ပုဂ္ဂိုလ်ဆယ်ယောက်ကပို့ပြီးတဲ့ခါကျတော့တခါယန္တုကိုမေတ္တာပို့ရတယ်ဗျာယန္တုနော်အဲ့တော့ယန္တုကိုမေတ္တာပို့တဲ့ခါကျတော့များသောအဖြစ်ကနည်းနည်းအခက်ခဲရှိနော်အဲ့တော့ယန္တုကိုကသူ့ကိုတခါတည်းချမ်းသာစီခြင်းတဲ့စိတ်ကတိတ်မမရှိပဲကိုနော်အဲ့တော့ तू အဲ့ဒီကိုမုန်းတီးတဲ့စိတ်အဲ့ဒီအညှိုးထားတဲ့စိတ်ဒီစိတ်ကိုပယ်နိုင်အောင်ကိုကကြိုးစားရမှာအဲ့တော့ဒီလိုကြိုးစားတဲ့အခါမှာလည်းဖယားနီးပေးတာကသိကောင်းတာပဲနီးတွေကနော်12မျိုးလောက်ကိုရှိတာပါအဲ့တော့ဥပမာပြောလိုက်ရင်တစ်မျိုးကတော့သူ့ရဲ့ကောင်းဘက်ကလေးတွေကြည့်နော်ကိုကသူ့ကိုမချိနှက်တာ तू ကိုကိုအပေါ်မှာတခုခုမကောင်းတာလုပ်ထားတဲ့အတွက်ကိုကမချိနှက်တာကိုအဲ့တော့သူ့စီမှာကောင်းတဲ့အခွက်ကလေးတွေအစားကလေးကိုယ်နဲ့ခင်မင်နေတဲ့လူပဲအဲ့တော့အဲ့ဒီကောင်းခွက်ကလေးတွေရှူပြီးတော့အဲ့ဒါလေးကွာနော်သူ့ကိုဒါအာယုံယူတော့မေတ္တာပို့ဟာဒါလေးမှပို့လို့မရပြန်သေးဘူးဆိုတဲ့အခါကျရင်လည်းပဲနော်အဲ့တော့ကိုကနေပြီးတော့ဟာဒီနော်ဟိုအနတ်မတက်ကသုတ်တံမှာဖျားပေးထားတဲ့အတိုင်းဆရာတို့တို့တန်ရာကျင်နေခဲ့တာအင်မတန်ကြာပြီးဖြစ်တဲ့ဆိုရင်လူတိုင်းလူတိုင်းကကိုယ့်ရဲ့မိဘဆွေမျိုးညာကမတော်ခဲ့တာမရှိဘူးဒါကြောင့်အဲဒလိုအနေနဲ့ဒီပုဂ္ဂိုလ်ဟာတော့အတိတ်ဘဝကငါရဲ့ဖခင်နဲ့ဖြစ်နိုင်ခဲ့တယ်ငါရဲ့သားလည်းဖြစ်နိုင်တယ်အဲဒလိုကအာယုံယူပြီးတော့ဒါကမေတ္တာပို့ဟာဒလိုမေတ္တာပို့လို့လည်းမရသေးပြန်ဘူးဆိုတဲ့အခါကျတော့ဟောတော့ကိုကအဲဒီဒီဒေါသရဲ့အပြစ်ဒီမေတ္တာရဲ့အကျိုးဒါဒီအာယုံယူပြီးတော့တခါပြန်ပြီးတော့မေတ္တာစိတ်တော့ထက်သန်အောင်ကလို့လုတ်ပြီးတဲ့အခါကျရင်ဟောအနိစ္စဒုက္ခအနတ္တသဘောမျိုးနေနဲ့ပေါ့ဗျာဒါယုတ်နံသဘောနည်းနဲ့ပြန်ကြည့်ပြီးတော့အဲ့တော့သူလည်းပဲအနိစ္စဒုက္ခအနတ္တပဲအနတ္တဆိုတော့ပုဂ္ဂိုလ်တဘာငါဆိုတာမရှိဘူးဖြစ်ပြီးတော့ပြက်ပြက်နေတဲ့သဘောတွေပဲကိုအဲ့တော့ငါဆိုတာလည်းပဲအနိစ္စဒုက္ခအနတ္တပဲငါဆိုတာလည်းရှိလည်းမရှိဘူးနော်အဲ့တော့သူဆိုတာလည်းမရှိဘူးဒါကြောင့်ငါဘုဒ္ဓကိုစိတ်ဆိုးဖို့လို့မလဲ
အဲ့တော့ငါမရှိဘူးဆိုငါစိတ်ဆိုးစရာလည်းမလိုဘူးပေါ့ဗျာအဲ့တော့အဲ့ဒါလိုနေနေလဲကွာမေတ္တာပို့စသည်ဖြစ်ပေါ့လေအဲ့ဒါလိုကွာပို့လို့အောင်မြင်သွားရင်အဲ့ဒါတူးကိုလေတတ္တယဇံတိရောက်အောင်ပို့ရတာနော်ဒီလေးနည်းစလုံးမှာတတ္တယဇံအဲ့ဒီရံလူတွေရှိရှိသမျှအကုန်အဲ့ဒါတယောက်ပြီးတယောက်မေတ္တာပို့နိုင်အောင်တတ္တယဇံတိပွားနိုင်အောင်ကွာလုပ်ပြီးတော့တတ္တယဇံတိပွားနိုင်ပြီဆိုရင်ဒါသူ့ပေါ်မှာမေတ္တာထားနိုင်ပြီပေါ့ဗျာနော်အဲ့တော့ဒီလေးဦးကိုအတ္တရဲ့ပြိယအကိုချစ်တဲ့လူရဲ့သူကမစ္ဆတ္တအလယ်လတ်လူရဲ့ဝေဒီဝေဒီဆိုတာအဲ့ဒါယံလူရဲ့အဲ့ဒီလေးဦးပေါ်မှာကိုကမေတ္တာညီတူညီမျှထားနိုင်အောင်ယူစားရတယ်ဗျာနော်အဲ့ဒါလို့မေတ္တာညီတူညီမျှထားနိုင်တဲ့အခါကျတော့မှအဲ့ဒါသီမာတံပေဒအဲ့ဒါပုဂ္ဂိုလ်အပိုင်းချနော်အဲ့ဒါဒီပုဂ္ဂိုလ်အပိုင်းချကကိုယ်ပျောက်သွားတယ်ဆိုတော့အဲ့တော့ငါရဲ့သူရဲ့ရဲ့လို့မရှိတော့ဘူးအားလုံးကိုအဲ့ဒါထပ်တူထမ်းမြညီတူညီမျှချစ်တယ်ခင်မင်းလေးဆိုတဲ့အနေရောက်သွားတယ်ဗျာအဲ့ဒီအနေမျိုးရောက်အောင်ဆရာတော်ကအဲ့ဒီမှာတတ္တယဇံတတ္တယဇံที่အားလုံးကနော်ဒီလိုထားနိုင်လေဆိုရင်အားလုံးညီတူညီမျှမေတ္တာထားနိုင်ပြီအဲ့ဒါလို့ထားနိုင်ပြီတဲ့အခါမှာ928ပွဲမေတ္တာပို့ခိုင်းတယ်ဆရာတော်ကနော်အဲ့ဒါလို့ပို့တဲ့အခါကျတော့အင်မတန်ထက်မြက်တယ်စူးရှာတာပေါ့ဗျာနော်အဲ့ဒါလို့ကိုကပို့တော့မယ်ဆိုတဲ့အခါကျရင်မှာဆရာတို့ကအနောဒီသောဖာရဏလို့ခေါ်တဲ့ပုဂ္ဂိုလ်မရည်စူးပဲနဲ့ဒါပုဂ္ဂိုလ်ငါးဦးကိုကမေတ္တာပို့တော်သဗ္ဗေတ္တလုံးစုံသောတော်အပေါင်းတို့သည်အဝေရာဟွန်တုဘယံကင်းပါစေအပြာပစ္စာဟွန်တုစိတ်ဆင်းကင်းပါစေအနီကဟွန်တုကိုယ်ဆင်းကင်းပါစေသူခီအတနံပါရိဟာရံတုစံကြမ္မာမှာချမ်းသာသောမိခန္ဓာကိုညှပ်ဆောင်နိုင်ပါစေအဲ့ဒါလို့ပွားတဲ့အခါမှာလည်းပဲဆရာတော်ကအဲ့ဒီမှာအဝေရာဟွန်တုဘယံကင်းပါစေဆိုရင်အဲ့ဒါတပြဇံတိရောက်အောင်ပို့အပြာပစ္စံတို့စိတ်ဆင်းကင်းပါစေတပ္ပဇံရောက်တဲ့အထိပို့အဲ့ဒါလို့ပို့ခိုင်းတယ်ဗျာ။နော်ပို့ခိုင်းတယ်ဆိုတော့အင်မတန်စုရှထိမိတာပေါ့ဗျာ။သဗ္ဗေသတ္ထာပြီးသဗ္ဗေပါဏာနော်အသက်ရှူတဲ့တော်ဝအလုံး။သဗ္ဗေဘုဒ္ဓါကိုထင်ရှားရှိတဲ့တော်ဝအလုံး။ပြီးရင်သဗ္ဗေပုဂ္ဂလာပုဂ္ဂိုလ်တွေအလုံး။သဗ္ဗေအတ္တဘာဝပါရိယပါဏာခန္ဓာအတ္တဘောရှိတဲ့တော်ဝအလုံး။ဒီ၅ပါးပြီးတဲ့အခါကျတော့ဟောအောဒီသောဖရဏခုနှစ်ဦးကိုပို့တာကိုသဗ္ဗာဣတိယောအလုံးစုံသောအမျိုးသမီးနော်အမတ်တရဝအပေါင်းတို့သည်သဗ္ဗေပုရိသအထီးတရဝအပေါင်းတို့သည်သဗ္ဗေအရိယအရိယသူတော်ကောင်အပေါင်းတို့သည်သဗ္ဗေအနရိယပုထုဇဉ်အပေါင်းတို့သည်ဆိုပြီးတဲ့အခါသဗ္ဗေဒီဝါလာပြီပေါ့ဗျာနော်သဗ္ဗေဒီဝါကရှားပြောသလိုနတ်ဒီအားလို့မြင်အောင်ရှိရတာဗျာရှားတော်ကနော်အဲ့တော့အနိနာတစ်ပင်နေမှာရှိတဲ့နတ်ဒီယောဟိုနတ်ဘုံအထက်နတ်ဘုံနေမှာရှိတဲ့နတ်ဒီယောမြင်နိုင်တော့မြင်ပြီးကြည့်ပြီးတော့မှအဲ့ဒီသတ္တဝါတွေကိုမြင်အောင်ကြည့်ပြီးတော့သဗ္ဗေဒီဝါတကားတဲ့သူတို့ချမ်းသာပါစေဆိုတော့ကွာမေတ္တာပို့ရတာပြီးရင်သဗ္ဗေမနုဿလူတွေဆိုရင်လူတွေအဲ့ဒါအကုန်ကွာမြင်နိုင်တော့မြင်အောင်ကြည့်တော့သဗ္ဗေမနုဿအဲ့ဒါလို့ကွာမေတ္တာပို့ရသဗ္ဗေဝိနိပါတိကနော်အလုံးစုံသောအပေပုံသားအပေါင်းတို့သည်ဆိုရင်အဲ့ဒါအပေပုံသားတွေနော်ဖြိတ်ချာတွေအဲ့တော့ဆရာတို့ကနော်ဒီအသူရကေတွေတိရိစ္ဆာန်တွေပြီးတော့ငရေသားတွေအထိကွာအာယုံယူပြီးတော့ရှုပါတယ်ဗျာကျားတို့ဒီရန်ကုန်เนาะဆရာတတ်တင်เจ้าကအငိမ့်စာဆရာမဂတိကဆရာမကြီးတယောက်သူလာအထုလို့မေတ္တာရဲ့တလို့ပို့တော့အဲ့ဒီမှာသဗ္ဗေဝိနိပါတိကပို့တဲ့အခါအဲ့ဒီเจ้าကြီးအနီးနားမှာရှိတဲ့အဲ့ဒီတရဝါလေးလေးကြည့်လိုက်တော့ရိတ်တာနဲ့ဟိုးခက်လန်းလန်းအပင်ကြီးတပင်ပေါ်မှာတရေကြီးတကောင်မြင်တယ်ဗျာเนาะတရေကြီးတကောင်မြင်တဲ့အခါကျတော့ तू ကအဲ့တော့ဒီမေတ္တာမပို့သေးပဲနဲ့ तू ကအဲ့ဒီတရေကြီး तू ကမောင်းတာအဲ့တော့မင်းကြီးနင်းနာမမနေနဲ့ပေါ့အဲ့တော့မင်းသွားစိတ်နဲ့သွားမောင်းတာစိတ်နဲ့မောင်းတဲ့အခါကျတော့နော်ဒီပုဂ္ဂိုလ်ကြီးကသီလသမာဓိကမိနေတဲ့အခါဟိုလူမနေနိုင်ဘူးဒီတရေတွေဆိုဆရာတို့လူတွေအောက်ဒါနော်အစ်စ်မိပါတယ်ကိုအဲ့လိုနော်မောင်းထုတ်တဲ့အခါသူခမရလေးမျက်နှာငယ်လေးနဲ့ထက်သွားရတယ်ဗျာထက်သွားတော့အဲ့ဒါသွားမေတ္တာပို့ဆရာရှိတယ်ပို့တာပေါ့လေနောက်နေ့ကျတော့ပို့လိုက်တော့ပြန်ကြည့်လိုက်တော့အဲ့ဒီတရေကြီးရောက်နေပြန်ရောပြန်ရောက်နေတယ်ဆိုတော့တခါမောင်းပြန်ရောမောင်းတော့သူခမရထွက်ရပြန်တော့ဗောဗျာအဲ့တော့နောက်တနေ့သူကြည့်တော့လဲပြန်ရောက်နေပြန်ပြီဟာရောက်နေတော့ဘာပြန်လို့ပြန်ပြန်ရောက်နေကြည့်လိုက်တော့မှသူ့ဇနီးတွေရောသားသမီးတွေရောရှိနေတာကိုဗျာအဲ့တော့မှအဲ့တော့မှသူမမောင်းတော့ဘူးအဲ့တော့မှအဲ့ဒါချမ်းသာပါစေဆိုတော့မေတ္တာပို့တာအဲ့တော့အဲ့ဒါလို့ယောဂီတွေဆိုတော့မေတ္တာပောင်းတာသင်ပေးတာဒါနှစ်ရက်သုံးရက်ပါပဲနှစ်ရက်သုံးရက်ဆိုရင်ချက်ချက်နန်းနာပို့နိုင်သွားတဲ့အချိန်ကြီးရောက်သွားတာပဲအဲ့တော့ထူးထူးခြားခြားလေးပေါ့ဗျာဆရာအဲ့ဒီတရားအထုတ်နေတဲ့အချိန်မှာပဲဆရာနဲ့ခင်မင်းနဲ့အဲ့ဒီအမျိုးသမီးတငယ်ချင်းမိတ်ဆွေရဲ့သမီးပေါ့ဗျာအဲ့တော့အဲ့ဒီအမျိုးသမီးကလည်းတက်ကလူကဘွဲရ
ดูแลอบิวจีสิเราก็ย่องนี่ก็บ่ดิอัตตก็တော့40นิบาแล้วก็ชื่อนี่บ่ตูแลเป็นตมาธิติญาณเลยติถูดองว่าล่ะญาณเลยเอ้ออติฏฐปารมีชื่อแต่หนูนี่อ่ะเนาะดีบวชมาอัธุไล่ตัวยะเลยเด้จ้ะเออสกาตลอดပြောတာเด้เออกูก็တော့อติฏฐปารมีชื่อล่ะไม่ชื่อล่ะไม่ติแต่คาจ้ะတော့ไม่ย่าเองเลยกูอ่ะจู้ซาพี่တော့ดาจู้ซาพี่တော့อัธุออกมาบ่เปียอัธุเองเนี่ยกูแล้วเปียนี่แน่ญาณย่ามาบ่သူတို့လောက်မမြန်ကျင်တာနေမှာပေါ့အဲ့တော့ तू อ่ะမြန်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 နေကြရတော့ तू อ่ะလည်းမြန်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 ပဲ तू อ่ะတက်တယ် तू อ่ะလည်းဒီရိတ်သာလာပြီးတော့အထုတ်တယ်ဆိုတာကလည်းတလားလောက်ပဲ तू อ่ะနေချင်တာအခုကြာကြာမနေချင်ဘူးအဲ့တော့တလားလောက်ပဲနေချင်တယ်ဆိုတော့ तू อ่ะခက်မြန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 ်လေးတက်တော့မေတ္တာပွားခိုင်းတော့လည်းပဲ तू อ่ะလည်းခက်မြန်မြန်လေးပဲမေတ္တာပွားတာကိုမေတ္တာပွားပြီးရင်ဆရာတော်ကအဲ့ဒါညနေတိုင်းပဲပြန်ပြန်လျှောက်ရတာကိုလျှောက်တဲ့အခါမင်းမေတ္တာပို့လို့ရရဲ့လားရတယ်ဘုရုတွေပို့လို့လေဟာအလုံးကိုပို့လို့ရပါတယ်ဘာထူးထူးခြားခြားတွေ့တယ်လေဘာမှမတွေ့ပါဘူးအဲ့ဒါအားလုံးတော့မေတ္တာပို့လိုက်ပါလေဒီလိုစဉ်နောက်နေ့မင်းထပ်ပို့အဲ့တော့နောက်နေ့သူ့ပို့ခိုင်းပြန်နေသူကလည်းအဲ့ဒီမနေ့ကပို့တယ်လို့ပဲရှောက်ပို့ပြန်ရောပေါ့ဗျာပို့ပြီးတော့အဲ့လိုသူကရှောက်ထားတဲ့ခါလဲဆရာတော်မကြည်နာဘူးဒီလိုစဉ်နောက်နေ့မင်းထပ်ပို့တော့နော်အဲ့တော့သူကသူများတကနှစ်ရက်နဲ့ပြီးတယ်ငါကြတော့3ရက်နဲ့လည်းမပြီးဘူး4ရက်ထိရောက်တယ်ဗျာဆရာတော်မကြည်နာသေးတော့ကဲစတုဒ္ဓံနေမင်းထပ်ပို့အောင်လေထပ်ပို့တော့အဲ့တော့မှမဖြစ်ဘူးငါတော့တေးရပို့တော့မှပဲဆိုတော့အဲ့ဒီတော့မှသူအဲ့ဒီမေတ္တာပို့တဲ့အခါဒီတရားကြီးကပို့တဲ့တရားကြီးမြင်အောင်တကားတွေကသိအောင်ဒါမေတ္တာပို့ရတာကိုအဲ့ဒါလို့မေတ္တာပို့တဲ့အခါကြတော့မှဂုံးကတပ်ပေဝိနိပါတိကနော်တပ်ပေဒီဝစသည်ညာအဲ့လိုအာယုံယူလိုက်တဲ့အခါကြတော့အဲ့တော့သူ့ရဲ့နောက်မှာနော်သူ့ရဲ့ငုံွယ်အမငုံွယ်ဆိုရင်လည်းဒါမွေးစားအမလို့ခေါ်ရမှာပါသူတို့အိမ်ကမိဘတွေကမွေးစားထားတဲ့အဲဒီအမျိုးသမီးသူ့ထက်အသက်ကြီးတယ်အဒီအမျိုးသမီးကကင်ဆာရောဂါဖြစ်တဲ့အတွက်သူမသေးခင်လေးမှာသူဆောက်စုဆောင်ထားတဲ့ငွေနဲ့ဆရာတို့ရိတ်သားမှာစွန်းလာပြီးတော့လှူသွားတယ်လှူပြီးတော့မှသူကသေးတာတော့သေးပြီးတော့တလလောက်ကြာမှကိုမန့်ရွှေကလာပြီးတော့သူတရားလာအထုတ်တာအထုတ်တဲ့အခါအဲဒီမှာသူကြည့်လိုက်တော့မှဒီအမကရှိနေတယ်ဗျာသူအမိမှရှိတယ်နော်အနည်းမှရှိတော့အဲတော့မှအဲ့ဒီအမကိုကောင်းတော့မေတ္တာပို့ရတယ်ပြီးတော့အမျှလည်းဝေရပြီးတဲ့အခါအဲ့ဒီညနေဆရာတော်ကိုလျှောက်တဲ့အခါကျဒီလိုတွေ့ရတယ်ဆိုတော့အေးအေးအဲ့ဒါလို့ဆိုရင်တော့ရပြီတဲ့ကဲမင်းနောက်ဆက်တက်တော့ဆိုတော့အဲ့တော့ဒါကိုကြည့်ကြအဖြစ်ဆရာတော်ကဘာသိလဲရတော့ဩဆရာတော်ကမြင်နေတာပဲနော်ဘသူတွေရှိနေတယ်ဆိုတော့ဘုန်းကလို့ပြီးပြီးတော့ဒီမှာလာဖြစ်တယ်ဘသူကဘာဖြစ်သွားလဲမြင်နေတယ်ဆရာတော်ကမပြောဘူးနော်အဲ့တော့ဒီလိုလေးသူပြောလိုက်တော့ဒါဆရာတော်ကရိတ်နေတယ်ဒါဆရာတော်မြင်နေဆိုတဲ့ဟာနော်အဲ့တော့ဒီမေတ္တာကအဲ့ဒါလို့မေတ္တာဇန်တိကပွားလိုက်နိုင်တယ်ဆိုရင်ယန္တုဆိုတာမရှိတော့ဘူးဗျာနော်ဘဒူကကိုယ့်ဘောမှာယန္တုရှိလဲအဲ့ဒါမေတ္တာပို့လိုက်တခါတည်းကိုယ့်ကိုအမတန်လာပြီးတော့ခင်မင်းရင်းနေတဲ့ပုဂ္ဂိုလ်တခါတည်းဖြစ်တာပဲအဲ့တော့တို့မြတ်စွာဘုရားနော်တခါတည်းဒီဇာစကြုံမြို့ထဲဆွမ်းခံကြွတဲ့အချိန်မှာဟောနော်ဒီဒေဝဒတ်ကအဇဒတမင်းနဲ့ပေါင်းပြီးတော့ဒီနာလာဂီရိစင်ကြီးကိုဒါအရက်သေးစားတိုက်ပြီးတော့အဲ့ဒါဖျားကိုသွတ်တာကိုဖျားကိုဒါထိုးခိုင်းတာနော်ဒီစင်ကြီးပြေးလာတဲ့အချိန်အနန္ဒာကနော်ဖျားရှိမှကာပြီးမလို့သွားလှုပ်တာအဲ့တော့နော်ဖျားကိုတိတ်ကြည့်ညိုတာကိုကာဟေးဟေးဒါမင်းကိစ္စမဟုတ်ဘေးဖယ်အဲ့တော့ဖျားသူ့ဖယ်ခိုင်းလိုက်ပြီးတော့ဖျားမကြောက်ပါဘူးဒါဒီယဟန္တာတို့အနာဂံလို့ဖြစ်သွားရင်မကြောက်တော့နော်ဘာမှမကြောက်ဘူးသိရမှသူတို့ဘာမှမကြောက်ဘူးအဲ့ပြေးလာတာအသာလေးသူကကြည့်နေပြီးတော့အဲ့ဒါမေတ္တာပို့လိုက်တာဝတ်ဆင်းသွားတာပဲဝတ်ဆင်းပြီးတော့ဒါဥညွတ်ပြီးတော့ပြန်လက်လာတယ်အဲ့တော့ဒီလိုပို့နိုင်လေဆိုတော့ဟောလေဒီဆရာတော်ဘုရားလေဒီတိုင်းမဲ့ဆွမ်းဆောင်နိုင်လာဆရာတော်ကြည့်ရတယ်ဆရာတော်ရဲ့ထေရုပတ်တိမှာတော့ဗျာနော်လေဒီဆရာတော်ဘုရားကမုံရွာမှာသူကတိုးထွက်ပြီးတော့တကယ်တည်းသူကမုံရွာစာတင်တိုက်အဲ့ဒီလေဒီစာတင်တိုက်ကိုတီထောင်းတာသံဃာအပန်း200ကျော်ရှိတယ်ဗျာနော်အဲ့ဒီလေဒီဆရာတော်ဘုရားကစာအင်နံတတ်โอ้อังกฤษอซูยามินเลทเนี่ยตูเนาะตูชื่อแต่เฉยๆตรงอ่ะเอ้ยอซูยามินเลทจอร์จปยิงกูไดงานี่ตูโปปาลีปารูบ่เนาะดาด็อกเตอร์ออฟลิเทเรเจอร์ชื่อเนี่ยเอมนันโทเรปกูเนี่ยดาเลมีเลดี้ดีวานีดิยีซว่าดาอุ๊ดเตยอ่ะเนี่ยตะเกซันเหงเมเปลี่ยนว่าดาเนาะเออดิเสียรอพะยาเปียเอ้ยกูวิปัตตนาดิชุบว้าเนี่ยแหละต่ํานึกตะหลอกผิดตัวเลยฮะเปลี่ยนพอดาตูก็พอไปดาเปียตูอนันต์เยซูเต็มบอกกันနော်ဒီလေဒီဆရာတော်ဘုရားစာရေးတော့မေးဆိုညလုံးပေါက်ရေးတာဗျာနော်အဲ့တော့ညလုံးပေါက်ရေးတယ်ဆိုဟိုတုန်းကတော့သူကရေနံစီမိခွက်သုံးရတာကိုအဲ့တော့မိခွက်ကအဲ့ဒီဈေးတဲ့မိခွက်ကသေးသေးလေးကိုဗျာတနာရီလောက်ထွန်းပြီးမိအစီအကုံသွားတော့ဆိုတော့စီးပြန်ပြန်ထည့်နေရတော့ဆရာတော်ကချုပ်ပါတယ်ကွာမင်းတို့မိခွက်ကလည်းစီခဏလဲနေ
အဲ့ဒီရင်းနှံစီဘုံတလုံးကြီးကိုအဲ့ဒါဝဲမိခွက်လုတ်လိုက်တော့ဆိုအဲ့ဒါမိခွက်လုတ်တော့တော့စာရေးတာအဲ့တော့ညလုံးမောက်ရေးတာအဲ့ဒါခဲတံဆိုရင်လည်းပဲရတာအချောင်းတရာလောက်ချွန်ပေးထားခဲတံနဲ့ရေးတာတချောင်းတုံးသွားပြီးပြက်လိုက်ရတာနောက်တချောင်းပြက်နော်အဲ့တော့တခါလေးဆိုရင်ရေးချိုးရင်းနဲ့ရေးချိုးရင်းနဲ့အဲ့ဒီစိတ်ကူးပောက်သွားတာကူဒါရေးဖို့အချက်လေးပေါ်လာတယ်တခါလေးပြေးလာအဲ့ဒါရေးတယ်ရေးတယ်ဆိုတဲ့ဟာကတခါလေးအဲ့ဒီတင်ကန်းစုစုက၆သွားတဲ့အထိမသိဘူးတခါလေးရေးနေတာပဲအဲ့ဒါလောက်တော်တဲ့ဆရာတော်ပြာပြာဒီတန်ခါ200ရှိတဲ့ဒီကျောင်းတော်ကြီးထဲမှာသုံးဖို့ချိုးဖို့တောက်ဖို့ရည်ဒီအားလုံးညတိုင်းခတ်တယ်နော်စဉ်းစားကြည့်တော့ပြာနော်အခုလူ1300ဆရာတို့ဆက်နဲ့ပြီးလို့တော့မနေ့ဒုက္ခရောက်နေတယ်ပြာဆရာတော်ကဒီလူ200သုံးဖို့ဒီရည်ဒီကိုယ်တိုင်ဆွဲပြီးတော့ခတ်တယ်ဖြည့်တယ်ဆိုတာနော်ဘလောက်ဒါကချီးကျူးစရာကောင်းတယ်လေအဲ့တော့အကုန်ဖြည့်တာတဲ့ပြာကြည့်တော့မနဲ့မိုးလင်းတဲ့အခါကြီးတယ်အကုန်ကြည့်တာပဲနော်သုံးနေတဲ့အဲ့ဒီစာကားတဲ့ဒီအိုးတွေခွက်တွေပါတယ်အကုန်ကြည့်အိမ်သားမှသုံးတဲ့အဲ့ဒီကြီးတွေအထိအကုန်ကြည့်အဲ့တော့ယဟန်ကြီးကအချင်းချင်းစုမေးကြတယ်ဟေးဘဒူများကြီးခတ်နေတာပဲနော်မေးတဲ့အခါလဲဘဒူမမခတ်ဘူးဘဒူမမခတ်ဘူးဆိုတော့ကဲတယ်လို့ဆိုရင်ဒီညတို့စောက်ကြည့်မယ်ဆိုတော့အဲ့တော့မှယဟန်ကြီးကစောက်ကြည့်တာကိုတကောင်ကြော်ပြီအဲ့တော့တကြောင်လုံးတိတ်ဆိတ်နေပြီဆိုတဲ့အခါဒီနေရကြတော့စာရေးရနေအဲ့ဒါရပ်ပြီတော့ဗျာနော်ရေးတွင်းနေလာတာလာပြီးသူ့ရဲ့အပေါ်ယုံတင်ကန်းကိုအဲ့ဒါကျူးတန်းမှာနော်သူကလှန်ထားလိုက်ပြီးတော့ဒီတင်းမိုင်လေးနဲ့ပဲရေးလေးခါပြီးတော့ဖြည့်ပြီးတော့အဲ့ဒါဆွဲပြီးတော့နော်အားလုံးရေးလေးလိုက်ဖြည့်တာဗျာအဲ့ဒီတော့မှဒီယဟန်ကြီးကမျိုးလုံးပြူးကုန်ကြတာကိုနော်မနေ့ကြတော့မှအဲ့ဒါဆရာတော်စီလာပြီးတော့ဥတိုက်ပါအရှင်မယားအရှင်မယားရေးမခတ်ပါနဲ့တော့တပြည့်တော်တော့မသုံးရဲပါဖရာနော်အဲ့တော့ဒီကယောဂီတွေနဲ့အဲ့ဒါလို့ဖြစ်ရင်သိကောင်းတာပေါ့ဗျာအဲ့တော့တပြည့်တော်တို့ခတ်ပါမယ်ဖရာအဲ့တော့ယောဂီတွေလည်းကျမတို့ခတ်ပါမယ်ဖရာပေါ့ဗျာအဲ့တော့ဆရာတော်ဘာမိတ်ရှိလိုက်လဲဆိုဟာဥပဇင်းတို့တဲ့နော်ခါတိုင်းသုံးနေတဲ့အတိုင်းပဲသုံးကြပါတဲ့နော်အဲ့တော့ငါကိုအခုလိုတန်ခအဝေယဝိစ္စလုတ်ခွေအခွေရေးပေးကြပါတဲ့ဒီနော်ဒီသွတ်သားတွေရဲ့စွမ်းအားတွေကိုဒါဇနီးသားသမီးတွေပဲလုတ်ချွေးဖို့ငါတို့ကဘဝပေါင်းညောင်းများစွာအသုံးပြုခဲ့တာတန်ခအလုတ်ချွေးကအခုဘဝမှာငါလုတ်ရတာငါကိုခွေရေးပေးကြပါဆိုတော့ဆရာတော်အဲ့ဒါလို့တောင်းပန်ရတယ်ဗျနော်အဲ့ဒီလေဒီဆရာတော်ဖေညမိုးချုပ်ပြီဆိုရင်တော့9နာရီလောက်အထိကဒါသူတို့ကဒါဖျောင်းနိုင်ကလေးနဲ့လီခွက်ကလေးတွေနဲ့ပေါ့ဗျာဒါစာကြည့်ဖို့အချိန်ဒါခွင့်ပေးထားတာ9နာရီကြာရင်အကုန်ဒါအိတ်ဆက်အမှာတိတ်ဆက်အမှာကိုအဲ့တော့အဲ့ဒါလို့တိတ်ဆိတ်တဲ့အချိန်တညမှာဆရာတော်ကထွက်ပြီးတော့ကြည့်တယ်အဲ့တော့ကျောင်းအချိန်ကြီးဖတ်ကြည့်တာကိုဟိုးဆွန်ဖျားကျောင်းလေးတစ်ကျောင်းကလင်းနေတာတွေ့တယ်ဟာလင်းနေတာတွေ့တဲ့အခါကျတော့ဘယ်နဲ့လဲဒီကိုယ်တော်နော်မကျိမ့်ဆက်ဘူးလားအဲ့တော့စီကံလုတ်ထားတာ9နာရီကျော်ရင်ကျင်းဆက်အောင်ပြောတာကိုအဲ့တော့ဆရာတော်ကလာကြည့်။လာကြည့်တော့မီးထွန်းတာမဟုတ်ဘူးကြာ။နော်အဲ့ဒီပုဂ္ဂိုလ်ယဟန်ကဘာလို့လဲဆိုရင်တစ္ချတောင်ဆရာတော်ဖျားလောင်းခရာဥတီလောကဖြစ်ပါ။အဲ့တော့အဲ့ဒီဥစဉ်ကတရားထိုင်နေတာ9ရောင်နေထွက်တယ်ဗျာ။နော်အလင်းရောင်ကထွက်နေတာကိုအာအဲ့ဒါလို့အလင်းရောင်တိတ်အားကောင်းတဲ့လူကြတော့တခါတည်းကိုနော်တချောင်းလုံးနင်းတာအဲ့တော့မနေ့ကျတော့ဆရာတော်အဲ့ဒီဥတိလောကခေါ်အဲ့တော့ဥစဉ်ခြေပေါ်ဥစဉ်ရနိုင်ပါပြီဆရာတော်ကအမိတ်ရှိလိုက်တယ်အတိပေကဒီတရားထုတ်တာဒါလောက်ထိအောင်မြင်ပြီဆိုရင်ဒါဥစဉ်ဟာဥစဉ်ဆက်တော့လုပ်လို့ရပြီဆိုတဲ့သဘောမျိုးပြောလိုက်တာအဲ့ဒါကိုဥတိလောကကအတိပေကောက်မှားသွားတာကြာအဲ့တော့ဥပဇင်းရဲ့ခြေပေါ်မှာခြေတလုံးပေါ်မှာဥစဉ်ရက်ထီလို့နိုင်ပြီလို့ပြောလိုက်တဲ့ဟာကအဲ့တော့ဒီကျောင်းမှာဥစဉ်မလီနဲ့တော့ဖတ်တော့လို့ပြောတဲ့အနေမျိုးသူကအတိတ်တွေကောက်လိုက်တာကိုကောက်လိုက်တာနဲ့အဲ့ဒါဥချပြီတော့သူကအဲ့ဒါသူကရှောက်ထားလိုက်တာအရှင်မယားတပြည့်တော်ကနေ့ပဲဒီကျောင်းကထွက်ပါမယ်ဖေ။အဲ့တော့အပ္ဇံအပင်ရင်ရတော့မှပဲဆရာတော်လာဥတိုက်ပါတော့မယ်ဖေဆိုတော့ထွက်သွား။အဲ့တော့သူကနည်းနည်းကိုင်းကလို့ဆရာတော်ဖတ်ပါတဲ့နော်စိတ်မရှိမနှက်နဲ့သူထွက်သွားတာ။ထွက်သွားပြီးတော့အဲ့ဒီတိချတောင်မှာကွာပြီးတော့တရားအထက်တာတိချတောင်ဆိုတာလေဆရာတို့စိတ်ထုံနာကနော်ဒီစိတ်သီယုံနာမှာတောင်တောင်ဖြစ်ပါအဲ့ဒီမှာသူအတကားလေးကျူးစာအထုလို့အဲ့တော့သူ့အနေနဲ့ကတမာတိကလည်းအမှသိရထားပြီးပြပုဂ္ဂိုလ်ပဲကိုဗျ
เนาะเออแล้วเสี่ยวโหลฤาเยอกงก็ดีเตียอัธุนี่จ้างฤาเนี่ยแหละถั่วหนีไปสุดแต่ขาจ้ะแล้วตัวอัธุโหลย่าดาบ่อัธุโหลย่าดาตู้สิทธิ์แท้มาก็นอกซ้องอสิทธิ์นอกซ้องอสิทธิ์ซะตู้สิทธิ์แท้ตัวอนาคัมผิดไปตัวอ้อมนี่แหละขึ้นมาเยอะไอ้นี่นอกซ้องอสิทธิ์ตะปูมาตัวอะแค่ๆดุ้่ยนี่ฤาตัวบลูมามาตะไหนมุซะรอไอ้คามาฤาเสี่ยวโหลตู้สายี้ไล่ตาอะศีบยาตะบี้ดอก็ไอ้นอกซ้องอสิทธิ์กูตะปูก็ติ๊ก
ตัวนี้ไล่เลยที่จะรอจั่วเลยจ้ะเนาะจั่วล่ะแล้วจั่วล่ะพี่ได้ขาจ่าတော့มาเนาะไอ้นี่มาตู้โกตู้เมี้ยเสียฉิดาเสียတော့อ่ะชิ้นปะတော့ပေါ့ဗျာชิ้นปะပြီးတော့เสียတော့ကိုตะเร็งตုံးဖို့จ้องကလေးยายีนี่ตัวสอบไปถ่าတာกูโตเทมากูဗျာโตเทมาซั่นติ๊กแค่ว่าแค่จ้องนี่แหละပေါ့เอ้อนี่จ้องเทมาโหญาติพี่ติกะอีกะปิยากะเผยยีลาပြီးတော့ไต่ตาပေါ့ဗျာ อ๋อเออเสียรู้เลยเผยยาเลยดิมาอกางซุงพี่อ๋องรู้เสียก็อ่าจังยีก็อกางซุงเลยหาละอิซุงเลยรู้เสียอนิเนี่ยอยู่ซะล่ะเออเพิ่นน่ะเสียรู้จังยีไปตัดอ๋องเสียกูรายก็เลยตึกไจ้ตาอ๋อหาละเลยตึกเออเอ้อดิโหลจังยีตัดไปแม้ตะอู้ซอปกกูนี่ก็ฮะกะนี่เลยจังยีเบลละให้เฮ้กะนี่เลยจังยีเบลละให้สู้တော့เนาะเอ้อดิโหลပြောได้ด้วยอกูတော့ไอ้จังยีตะแว่เผยยีตะแว่ปอบยาดิลุบไปไล่ไปเลยเนาะเออแต่ชาเผยยีนี่จ่ายให้เลยยาบ่เปีย เออแล้วอกางซุงเพี้ยงเนาะลุบไปแม้เตี่ยวเนี่ยเดียวก็ไฉ่ชิงก็ไม่ดูจักไปกูเปียเนาะเผยยีสู้ปูตัดตาတော့บ่เปียปูแลตัดตาแล้วหาละไม่ရှိပါဘူးเผยยีတွေอ่ะเนาะဒီ C+ တို့ဘာတို့ကအဲ့ဒါလေးတွေကလေဒီเนาะဇာတို့က sparkling တို့ဘာတို့ကကောင်းတယ်လားအောက်မိနေပြီမယ်ဇာတို့ကဓာတုပိတာပါရကူပါဇာသိပါတယ်เนาะဒါတွေဟာละမရှိဘူးဒါတွေကเนาะဒါ essence လေးတွေနဲ့ထည့်ထားတာ လောက်မှအာရမရှိဘူးဒီကြံကြီးတို့ဆိုတာတကားအမျက်သားကြီးတကားတယ်တိတ်ကောင်းလာပြန်เนาะကဲအဲ့ဒီတော့လေရီဇာတော်စီဖြောရီလာကတ်တဲ့အချိန်မှာအဲ့ဒီကပ္ပယအာအာပြေးသွားဆရာတော်တဲ့အဲ့ဒါတရားထိုင်နေတာညီပေါ်မှာမှတ်နော်အဲ့ဒါတဒောင်လောက်ကိုမြစ်တက်နေနော်ညီပေါ်တဒောင်လောက်မြစ်တက်နေတာဗျာအဲ့ဒါမြင်နေတဲ့အဲ့ဒါဒီလိုလဲဖြစ်နိုင်ပါတယ်ဇာတို့ကကတမာတိအာတိတ်ကောင်းရင်စောစောကပီတိအာဆွမ်း
哎，你他妈你耍阿公来，啥都阿伯娘呀，讲起拢变光来那边呀。哎，啰啥都听啦，来哩啥都阿伯娘去呀啦，啰啥都啊，有啥吧嘞？哎呦，这路这路路变左边的啦，没开心不包的。哎啰，那毛毛人来嘞看，啥都啊给，地老家有啊，再提有铺进嘞，给都再提有多少是了，给恁来补上是哎啦，多加的。到来里下头啊，西家的抓到玻璃片，对吧？来到这边的啊，到闹来着不？来到东闹家光，乌地闹家也，比到来里乌毛地，对吧？来就喊不话，来里乌毛地人，来到这边那有个闹家的来的。哎，多人家今年的里呢，多人都麻烦，生意那讲啊，比了不着的看的下头路过，那问土佬没算拉的，那挨着路先比了的，说的呢，下头来几来，这边那有这边不要多一点。都都阿姑也来都背的没有，哎咯，乌地老家个都谁在都听你的，都阿那干地乡里的，阿妹你的，哎啦，都阿那干么好地乌啥偏啦被包的，侬阿那干是没照顾，没照顾，没庇佑的，大姑在庇佑，这边我要抓的，哎啦，来里下罗没照顾的呀，哎啦，光拍呀，没点带没，他看那没点地下不来的，心也抓的，没亏本的变来的呀。喏，大家的密达包呢，俺们那算铁达吧，哎咯，哎里路密达包呢，古山地，大的大洼地，大的山地，要不然密达瓜布那应该是，俺们当抢了，喏，哎啦，他妈威哈了，他妈都要内坛人呢，都来内坛尼搞的呀，假如俺们里路叫了 sublime living 路搞的，喏，俺们当人要内坛尼路搞的，俺们当抢了，哎里山抢了，俺们当抢了的呀，大家。下路他妈的打土豪嘛，那都打上亚比，你没打包拿来来来里呢，亚关嘛七八，给艾里没打包拿，等比比的看下路把等比来路没，不拿路的地等比吧，那不拿路的地个培养工了，那路对人七八的，哎罗，你不拿路的地下来的，一马他那打，下路他妈他干嘛他理解嘛是，俺们送干嘛他路的路干嘛吧。故意的打的呀，这样的
အများဆုံးထောက်ပပေးနိုင်တဲ့ကမ္မထံလည်းဖြစ်ပါတယ်။ဒါကြောင့်အဲဒီဗုဒ္ဓနုဒတိပဲရှုပွားသိတယ်ဖျားညွန်ကြတဲ့အတိုင်းဆရာတို့ဖောက်တော့ရမှာသင်ပြီးပါတယ်။အဲ့တော့ဆရာတို့ကအခုလို့နော်ဆရာတို့ကလူဒစ်ပေါ့ဗျာကိုကကမ္မထံ50မှာဒီဗုဒ္ဓနုဒတိကလည်းပါပါတယ်ဖရာကအဲ့ဒီဗုဒ္ဓံနုဒတိဖြစ်ဖြစ်ဓမ္မံနုဒတိဖြစ်သံဃာနုဒတိဖြစ်ဖြစ်သီလံနုဒတိဖြစ်အနုဒတိက10ပါးတိရှိတယ်။ဘယ်အနုဒတိပဲဖြစ်ဖြစ်အဲ့ဒါထက်ကထက်ကထက်ကကိုယ်ပွားများနိုင်မယ်ဆိုရင်အဲ့တော့ဇံအပြီတမာတိကဖြစ်လာမှာပဲ။နော်တမာတိရလာရင်လည်းဒါဆက်ပြီးတော့အထုတ်လိုက်ရင်ဒါမေညာပူညာတိရနိုင်တယ်ဆိုပြီးတော့ဆရာတော်ကဒါဖရာကလည်းလမ်းညွှန်ပေးထားတာပါ။အဲ့တော့ဒါလို့ဆိုရင်အဲ့ဒီဗုဒ္ဓံနုဒတိကိုစပြီးတော့ဆရာတော်ကတမာတိထူထောင်ရင်မရဘူးလားလို့မေးစရာရှိတယ်ရပါတယ်။ဒါဒီနဲ့ကြားတယ်ဗျနော်ဒါမလင်ခွေကထိုင်နေပါခါမဖြောက်ဖြောက်ထားမလှုပ်အိန္ဒြေငိမ့်ငိမ့်နေစိတ်စီမလွေ့ပါမျက်စိမိတ်ကကောင်းတဲ့ပါနာမစိတ်ကိုထားဝင်လီထွက်လီတူထီနေရှုလီယောဂီများရှေးရှေးရှုလျင်ရှေးရှေးပင်လေတွင်မှတ်သိသွားတူတူရှုလျင်တူတူပင်သိမြင်စိတ်ဆိုင်သွားစလေဆုံးတော်လီကြောင့်ပေါ်စိတ်စောရှုမှတ်သွားယုတ်ရင်ကာယတိမ်မွေးကငြိမ်ကြသွားစေသာအခုအာနာပါနာရှုနေကြတာနော်အဲ့ဒါမျက်စိမိတ်ပြီးတော့တခါတစ်စိတ်ကိုတည်ငြိမ်အောင်ထားပြီးတော့အဲဒီဝင်လေထွက်လေမှာတတိကပြီးတော့ဝီရိယနဲ့ဆရာတို့ကြိုးစားအားထုတ်နေကြတယ်နော်အဲ့တော့အခုဆိုရင်တော့အရေးကြီးတဲ့အစ်စ်လောက်ပေါ့ဗျာဝင်လေထွက်လေကိုအစလေဆုံးသုံးပါလုံးသိအောင်အဲ့ဒါတတိကပြီးတော့ဒါကြိုးစားပြီးတော့ရှုနေပါနော်အဲ့တော့ဆရာတို့ကအဲ့ဒီကိတိသာတရားတွေကိုရှုမြိတ်နိုင်တော့တဲ့ဝီရိယစွမ်းအားနဲ့ဆရာတို့ကမပြတ်ရှုမှတ်နေတယ်ဆိုရင်တော့နော်ဒီကုသိုလ်စိတ်တွေအချင်းချင်းဖြစ်ပြီးတော့ဒီတမာတိကလည်းတပြေးပြေးနဲ့မြင့်တက်လာမှာဖြစ်ပါတယ်အဲ့ဒါလိုတရားရှုမှတ်တဲ့အခါမှာတော့မိပုတ်ယောက်ျားကဲ့သို့ကြည်ကြံအထုရတယ်ဆိုတာလေ။ဟောဆရာတို့တတိပြုရမှာဖြစ်ပါတယ်။အဲ့တော့မိပုတ်ယောက်ျား तू ကထင်းချောင်းနှစ်ချောင်းကိုမိရအောင်လို့ပုတ်တဲ့အခါမှာနော်အဲ့တော့ तू ကညံ့ညာပုတ်ဆက်တိုက်ပုတ်မှလည်းပဲဒီထင်းချောင်းတွေတပြေးပြေးနဲ့ပူပူပူလာမှာကိုအဲ့တော့တော်တော်လေးပူလာတဲ့အခါမှာသွားရလိုက်ရင်ဒီထင်းချောင်းတွေတစ်ခါပြန်အေးသွားအောင်မှာပဲ။တခါပြန်ပုတ်စံဆာကန်ဒီကောပြန်ပြီးတော့တခါဆာပြန်ရောတခါနော်အဲ့တော့တော်တော်လေးပူလာတယ်ဟာငါနော်ပြင်းမနေစသွားနားလိုက်တယ်ဆိုရင်မိမရပြန်ဘူးဒီတိုင်းပဲရှားလို့တရားအထုတ်တဲ့အခါမှာလေဒီတမာတိထူထောင်နေဒီချိန်ကြီးဒီချိန်ကိုထိုင်တော့မှတ်သွားတဲ့အခါတမာတိကသူကတက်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 လာပါကိုအဲ့တော့တက်လို့ဟာတရားရှုမှတ်ချိန်ပြီးပြီဆိုတဲ့အခါတရားဖြုတ်တဲ့အခါကျတော့အခန်းရောက်တဲ့အခါကျတော့ဟာအဖော်တွေနဲ့နော်အာရပါရစကားသမီးတွေပြောလိုက်တဲ့အခါကျတော့ကိုကထူထောင်လာတဲ့တမာတိကတပြေးပြေးနဲ့အဲ့ဒါနော်ကြာပြီးတော့သွားပြန်တခါပြန်ဆတော့အဆအနေတခါပြန်ဆမှာကိုရှာအဲ့တော့အဲ့ဒါလို့ဆိုရင်တော့တမာတိကအစ်မီကမလွယ်ဘူးရ။ဒါကြောင့်ဆရာတို့ကဆက်တိုက်မရမနာနော်ကိုကထိုင်မှတ်တဲ့အချိန်မှလည်းပဲဒါစူးစိုက်ပြီးတော့မှတ်ဒီတော့တရားပြီးတဲ့အခါတချို့ကလည်းတော်တယ်ဇင်းညာချောက်ပြီးတော့ဆက်ပြီးတော့တရားရှိမှတ်နေတယ်။အာကိုယ့်ရဲ့အခန်းသွားပြီးတော့နာနာနေနေနေတဲ့အခါမှလည်းပဲစကားမပြောဘဲနဲ့ကိုယ့်နေရာလေးမှာတရားပဲမျက်စိမေ့ပြီးတော့တရားပဲမှတ်နေ။ဟောအဲ့တော့လှုပ်ရှားရှိနေလှုပ်တာပေါ့။လှုပ်တဲ့အချိန်မှလည်းပဲကိုယ်ကအဲဒီအာနာပါနာကတတိယူလို့ရပါတယ်။ဘာပဲလှုပ်လို့လှုပ်နေတဲ့အချိန်မှကိုယ်ကတတိထားပြီးတော့အာနာပါနာရှုနိုင်ရပါတယ်။အဲ့ဒါလိုကိုရှုရှုပေးရင်ဒီကောင်းကအပူချိန်မကြအောင်ထိန်းတဲ့သဘောပေါ့ဗျာ။တမာတိမကြအောင်ကထိန်းထားနိုင်တယ်ဆိုရင်နောက်တစ်ခါတစ်ခါပြန်ရှုရင်တက်တက်သွားမှာပေါ့။နော်အဲ့ဒါလိုရှားလို့ရှုသွားရင်နှီးနဲ့အမြန်ပါပဲ။အဲ့တော့အလင်းတွေပေါ်လာမှာပါ။အလင်းပေါ်လာပြီးရင်လည်းပဲရှားလို့အဲ့ဒီကမ္မထာနမိတ်ကစပြီးတော့ပေါ်မှာဖြစ်ပါတယ်။ဒီဝင်လီထွက်လီအဲ့ဒီလီကြောင်းကိုတစ်ခါတည်းမြင့်နေအောင်ကြည့်လိုက်
哦，他妈的，奶奶讲了，哎，你离江有啥面啦呗？离江你这个的修了，那修砖修土那个离江你有啥面啦？比他妈哎，离江那里比他妈，米糊你暖暖阿样个嘞，多啥破啦的？哎，你那里嘛的是这多漂泊啦，那漂泊的那没哎啦，啥多漂江没撇撇，瓦工路漂山没撇撇，哎的路也的是那，我看那没破，你可把的？你那欧卡那没包的，看嘛嘞呗，问你脱的，我塞不到，修满的吧？哎，那路修满的路，你那没个，哎，你都你都提的你呀嘛，天不到，你那没嘛，谁个蔬菜多没收人嘞呗？哎，那路呗，塞他进去，他妈的个塞得巴嘞，哎，那路的皮皮那他妈的掉哪来卡？你修你的那没干的，比如鸡，比如豆巴拉的，到修街路来偏来哪的，拉往里往路来偏来哪的，不来龙月龙，把他们龙啥的都偏来都偏来哪的，挨着路偏来，那不地巴干那没要巴的，不地巴干那没要的钱嘛，谁什么？你娃那地里人娃的，比你那里人娃的，一马当人抢一抢的比，哎你看嘛，一马当树下豆巴的。阿林杨嘞，脱拉比吃巴嘞，比如四个嘞呗，你干嘛谈阿友嘛？丹那伊那那伊，一一锵锵里那呗都人人我我个嘞都低端来呢巴比，哎得喽，哥阿不地巴干那么亚比嘞开家的，那地哎里那没嘛呗，蔬菜比如菜比如修瓜没收银，哎啦丹那伊那那伊四个，修单修单人我多比，所以那达巴他妈山要比，那得喽，低下巴嘞。哎，你把他们人压低人了呗？那他得不干嘛？可怕不？假如一级的，哎，你不提拔干那没破的提要过呗？那你不提拔干那没要的，所以那叫乌杂拉人。一乌杂拉人过呗，他他妈他妈地路啥考虑到压的？那别来说了，谁先嘛？给你咋的？先接那边，谁打围到底前那边？你他妈的过呗，都没到，尾巴在那边，孤人压那呢？大家喏，第一次要认识路噶，他妈的土道呐，奥秘秘路的路，他妈路呀！那边没爱的乌杂啦，他妈的要比说人，脑子里得来人生要比个，人家那个阿弥陀佛比罗开念多比罗，谁也算阿个嘞，阿弥陀佛得多嘞，对，啥路噶算来人咯，人体得来大功劳吧呗。爱的把他妈人要比说人嘞呗，六点上、七点上、六点上，他妈开念咯。喏，他东里也转马呗，他走他山地的卡的得多留下。哎，他路走他山，喏，过一马当开灭拉比，苏来卡，哎，罗地山个东恰比罗，下罗尾巴当那修留下巴的。哎，地山，喏，地走他山，伢说比啊，一马当起就巴的，尾巴当那修不嘞，阿刚中去看，他去看山去的，路的路怎么巴的？哎罗，那地山呢？不得比个，都要双一打的土格里里包的，下头奶奶的表表亲妈的，哎，你是六大山要多的亲妈咯，喏，阿得修啦，一马当对没多的对，阿得修要多的六天下巴的，阿得修啦没天下了不？哎，你看要，这个哎，你看嘛，阿灵阿嘞，一马当灵的，一马当树下倒巴的，比罗他妈地个嘞，一马当开呢。哎，那罗他妈的压逼的卡嘛，给我压飘的去！啊，他哎在的那自家子你表啊路嘞，哎没记，那个等下一老表呢，第二边台他妈的七千边压了，那哎路哎没能开嘛的，比罗的卡，喏，下路这个都比个不顾大地民俗啦是吧的，都啊都等于个工地的，我也是就多比罗巩固没路地压的卡嘛。他等等干不拉些铁个背来的，都也没水，平地打拉面个来上背来点皮巴的，平地打拉面个来的来上压来的